Hello, sorry. January challenge was not secretly totally. I need to just say hi and realize this game. The year temame, Nanojo, Tutta Wavane, Baja under Tutta, Nuri Miazu Matilia, Chetta Chenjama, BYE, Stosigumaya, Hopine, Stosia, Nakujambiome. January challenge mao, SMB 5, 2.2%, Donjo, 2.13%, Nasdaq 2.56%, Russia 2.26%. 表面所谓突破三角，但是说年龄老大的嘛，大多都一样突角吧。云南的等等，水龙为的三品的了，为水龙为的三等的是八角等的是，为啥新品嘛？所以就讲，investor 里啊，水龙为的为他的吧的，比方等一下帮我加话的，可多干嘛是别个呀？妈妈这边突角了，可多老话嘛好，今天嘛了，表到老，你给我看人家好一好的表要。Apple, Google, Amazon, Tesla, Microsoft, Walmart, Coca-Cola, ExxonMobil, Chevron, Stoshi, Totomi, Alo, Aloa, Saini, the two Stoshi, Ayama, Niniware, Dadini, Stoshi, Koba. The bad to my own, Paria, two jars with Tesla, Totori Jan, Sayama, Sajani, Sia, Joker, Game, Microsoft, Jani, Google, Jani, Bivai, Jamai, Patera, Jani, Mare, Janet, Technology, Stoshi, Ayama. 你那爸爸等你没？没他等你的，没他多多的等你嘛嘞？第一，电话也敲完的，都叫你嘛。希望你不得的，地带里出来嘛嘞？哎，你拉了256,000匹马嘞？地拉看满他了，200,000看满他嘞？但没这个匹大了哦，220,000嘛，喏，看满他的保镖命大嘞。Annabelle Ray， 龙人们物业啊嘞，保镖家伙嘛，2.5%。看嘛啦，2.7%，哎啦，2.6%，有些细胞呀，一样，到顶看嘛嘞，喏，到顶看嘛嘞，底部地段一样高嘞，哎呦，是啊，表格无哎，地段高了所以，stock market 啊，土价嘞，反正说 Federal Reserve 那边，哎，细胞也一样高嘞，哎，都叫保镖，啊，都弄杀到嘛是，Federal Reserve 嘞，保镖，表栏嘞，给细胞嘞，哎，看见 stock market 土价嘛，反正底内 stock market 叫。只要地带一样高嘞，高了后把叫土地大嘞，一样土价那边咯，因为土价来办来说，哪个大吧嘞？天哪，哪个啦？只有把4%得冇天哪嘞？但为咩？只有把2%得嘞？哦，还有就叫一样土价嘞，因为哪个不老多了做，只有把4%多吧嘞？第四嘛啦嘛，哪个天哪嘞？不价吧？还有就叫 investor 一样表啊，把叫说。只不过地大一样高呢，俺老的妈呢，不老看的时候，都看的都离地道深，看哪来地是嘛烂嘛，然后他看那物业不会多烂嘞。比方说，俺老那么物业啊，天大的不会内话嘞，大平面，哪个啦天大的我们多老，你看啊，Federal Reserve 啊，哪个你看他几嘞，哪个多烂内嘞，都话他不会加的，反正是哪个多烂面来说，工资都多得啦，不会面的没，哎看下伊，啊多弄啊不会有，拖得不嘞？七八年，喏，还有对叫，哎，investor 的，比那那前两年哈，为啥现在脾气嘛脾气嘛？比方人，高人多啊，家里面，高人多家里面，为啥现在脾气不好？一样高人的点，还有对叫，上马开，第一天嘛，都八十九，都得的，哎，路人路人不低些，七八，大妹妹，谁啊？video 嘛，谁啊？stop 被偷慢慢的，表达完了，第一步抵达的。我家没退了，我写，哎，第一把我目的没有，然后 stop market 标了些嘛了，第二嘛都是这样的嘛，标到完了，你没有 description 的帮忙，标到完了，多少个嘛，也好呢，stop 那么你也把了，所以 SKD stop share 公民那么要 AMDD digital 印度好把的，第 stop share 也要好不嘛，哎，就叫好不 stop share 老太的，好难给，是吧的，是要 watch 的嘛，太难完了，太难没有，今晚哪里？现在都是你嘛，好你也对着讲，stock 那么嘛的，涨价那么的，喏，别搞我怕的是22.20，别那别搞我22.50，俺也怕对不对？别搞屁的是因 stock 是啊，这些实在不给，不会有命嘛的。俺一对讲 stock 不是啊，吹了也看嘛是，你不等你我一样一句嘛，那就话别忘啊是啊，你不等你是因，别搞屁的是啊，少是啊路啦。你嘛未来嘛搞红了是，没得戏嘛的。你嘛未来嘛是 stock 啊，再加不给不免的。但是咩，突然尾巴在撇到尾，
break up ဖြစ်တော့မှဆိုတော့ဒီက set the work တည်းอ่ะအရင်ကျိန်းနေပါတယ်ဆရာကအလုပ်များတယ်ပြီးတော့လူအများစုอ่ะတယ်အလုပ်လုပ်နေတဲ့အတွက်ကြောင့် break up ဖြစ်မှလာထွက်လို့မှဆိုရင်မြင်မြန်နဲ့မြန်မြန်နဲ့ပို့ပြီးတော့ set တဲ့နိုင်ခင်ပို့ပြီးကျိန်းနေပါတယ်ဒီမှာထိုင်ဆောင်နေမှဆိုရင်ဒီ stock share စစ်ကြဝိုင်းဘယ်လိုလုပ်မလဲကိုပတ်စံပူပြီးဆုံးရှုံးမှာပါဟုတ်တယ်မလား trend ဆိုရှိ stock share ကြားတဲ့ stock share ပူပြီးကြားချင်ကြားနိုင်ခဲရှိရဲ့တက်တဲ့ stock share ဆိုရင်ပူပြီးတက်နိုင်ခဲရှိပါတယ်နားရခံပါမယ် stock share ကောက်ဖြစ်ပြီးတော့ long ခွာဆို 37.71 ထိတက်သွားတယ်တနိုင်တော့မှာမနော်17.25မှာတနိုင်တော့မှာ 67.38% တက်သွား 67.38 ဆိုတာ1000ရင်းနားမှာဆိုရင်680မြတ်တာပါတနိုင်တော့မှာမြတ်တာအဲ့ဒါဘာကြောင့်ဆို break out ဖြစ်မှ trade လုပ်ရတဲ့ကြောင့်အဲ့လိုမျက်ဝက်ကပိုပြီးများတယ်ဒီလိုမျိုးကြာနေအချိန်ဝင်လာဆိုရင်ဆက်ကြွားလာဆိုကိုကပတ်စံဆုံးရှုံးတယ် break out ကအရေးကြီးပါတယ်เนาะအဲ့ဒါကြီးအတွေ့တော့ 22.53 ပဲရှိသေးတယ် break out က 22.30 ကိုအဲ့လိုမျိုး break out ဖြစ်မှဆိုကိုက stop အပ်ပါအလတ်ပေးထားတဲ့ဒါမှမဟုတ်တခြားအပ်ပါတယ်အလတ်ပေးထားရပါတယ်ကိုက stop ဘုကမှာဘူးတည်အဲ့လိုအလတ်ပေးထားဆိုကိုကအလတ်ရဆိုသွားပြီးထွက်လို့ရတယ်အလုပ်မှပဲဖြစ်ဖြစ်ဘယ်နေရာမှာဖြစ်ဖြစ်အမြဲတမ်းကြည့်နေစားမလို့လူတော်များများ stock trading လုပ်ရတဲ့အခါမှာအမှားလို့ပါပါလဲဆိုအမြဲတမ်းကြည့်နေဆိုရင်တော့ဥပမာတနင်္ဂနွေ6:30ပတ်စားရင်လူက2:00 3:00 4:00 5:00 လောက်ဒီမှာရရစားပိုးမကောင်းဘူးနော်ဒီလိုမျိုး6:30ဆိုတာတနင်္ဂနွေတွင်းမှာဖြစ်တာနော်ဒါပေမဲ့ break out ဖြစ်တာကဒီဆက်ပို့ပြီးအချိန်တိုးတယ်သူက break out ဖြစ်မှာအလတ်ရရဆိုရင် trade လုပ်မယ်ဆိုတနင်္ဂနွေရောက်မှမလို့တော့6:30ကြောရနိုင်ပါတယ်။အော်လူတိုင်းရောက်မှန်းဆိုမရနိုင်ပါဘူး။ဒါ experience ကျွမ်းကျင်ရောလုံးလုံးမှာပဲကိုယ်ပညာပေါ့အတုံးချနိုင်ချနိုင်လို့ရနိုင်ပါတယ်။တချို့လူတွေကဒီတက်ပူပြီးတော့ရနိုင်တယ်နော်။ဆက်ကြည့်အောင် stock number ဝန်းလာပါလဲဆိုရင် WWE company name က World Wrestling Entertainment ခေါ်ပါတယ်။ဒါနိဗ္ဗာန်ချနော်။ပရိသတ်တွေပြင်မှာနိဗ္ဗာန်ပွဲတွေပါကြည့်မှုပါတယ်။ဒီ company ကနာမည်ကြီးရဲ့ company ပါ။အဲ stock share ကဇန်နဝါရီ6ရက်နေ့မှာ2026မှာစပြီးလှုပ်လာတယ်တက်နေတဲ့အမြဲတက်နေ stock share ပဲထွက်လို့မှာကျနေ stock share ထွက်မလို့ပါနဲ့ break out block လဲဆို 86.20 ညာပြီးွားရင်ဒီဆက်ပူကားလာ 86.20 ပြီးွားရင်ဆေးကအလက်ပို့လာတယ်အလက်ပို့ပြီးမှကျတော့တနင်္လာနေ့မှာ stock share 89.43 ရတက်သွားတယ် 4.6% တက်သွားတယ်တနင်္လာနေ့မှာ 4.6% တက်တယ်နင်းတော့တက်တာမဟုတ်ပါဘူးတချို့ stock share ဆိုရင် stock share အများစုကတနည်းလုံးမှာ 10% တက်တယ်ဆိုတာတော်တော်ကောင်းပါလေ။ကိုဘယ်မှာစောကြည့်ဘယ်မှာပတ်စံထည့်ထားလဲတနည်းလုံးမှာ 0.01% ပဲရပါတယ်။တော့တချို့နိုင်ငံကြောင့်အတိုးလို့ပြရများတယ် 10% ဒါပေမဲ့သူ့ရဲ့ inflation ကိုစဉ်းလို့တက်တာက 20% ဖြစ်နေတော့ကိုကဘဏ္ဍာပတ်စံထည့်ထားရတယ်လို့ 10% ဆုံးရှုံးလို့ပါ။အဲဒီတို့ကြောင့်တနိုင်ဘက်မှာဘလောက်ပဲတက်နေပါစေ 1% ဖြစ် 2% ဖြစ်တော်တော်လေးကောင်းပါလေ။တနည်းနဲ့ရှင်းလိုက်တနည်းမှာ 10% average တက်တဲ့ stock market ကเนาะတနည်းကိုစောင့်စားမလို့ပဲတနိုင်တော့တက်ဆိုတာတော်ကောင်းပါလေပြပူပြီးတော့ဆက်တက်နိုင်မှာဆရာထင်ပါတယ်ဘာကြောင့်တက်တာဆိုဒီ company ကเนาะ company ရောင်းတော့မယ်ဆိုတင်းထွက်လာပြီကြောင့်เนาะအရင်က CEO ကပြန်လာတယ်ပြန်လာပြီး company ပြောင်းဖို့တော့လုပ်နေတယ်များလို့ဒီ company ရောင်းလာဆိုရင်အခုတန်းရှိ stock share နဲ့ပို့ပြီးတော့ဈေးများများပေးပါလာရောင်းတာဖြစ်တာများပါတယ်အဲဒီအတွက်ကြောင့် stock share အရင် hot ပါဒီမှာ stock share blue share ဆိုတိကျဆိုရင် day trading movement နဲ့ stock တင်တော့တောက်ရပါတယ် channel အောင်မြင်ဒီအမျိုးမျိုးတိချင်ဆိုရင် youtube playlist ဆိုတော့မှာ stock share နဲ့ option ကိုတုံးပြီး blue channel လောက်မလဲအင်းချမ်းမီရဲ့ cryptocurrency ရဲ့တခြား channel အောင်မြင်ဒီအမျိုးမျိုးကိုကြည့်လို့ရမှာဖြစ်ပါတယ်တင်နေစင်းသွင်းချင်ဆိုရင်ကြိုက်တဲ့ youtube video အောက်တော့မှာ comment မှာလည်း link လေးရှိပါတယ် description အောက်မှာလည်း link လေးရှိပါတယ်အဲ့ link လေးကို click နှိပ်ပြီးတော့တင်နေစင်းသွင်းရပါတယ်Hello ဆရာ CIS store share click တင်တန်းကိုတက်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်နှစ်ပတ်အတွင်းမှာ3000ကျော်လောက်မြင့်ပါတယ်ဆရာအရင်ကျေးဇူးတင်ပါတယ်ဆရာအဆမှာတော့ CI အပေါ်တခါလေးမဖမ်းနိုင်ဘူးပေါ့နော်နောက်မှနားထောင်တာနဲ့အခုဆိုတော့ကျွန်တော်အရင်ပဲမြင့်နေပါပြီဆရာအရင်ကျေးဇူးတင်ပါတယ်ဒီရှိအတွက်အရင်ကောင်းတဲ့အလုပ်ပါလူတိုင်းလုပ်တင်တဲ့ကောင်းတဲ့ဟာပေါ့နော်အဲ့ဒါရည်ရှိအတွက်ကောင်းတဲ့အလုပ်ပါကျေးဇူးပါဆရာအရင်ကျေးဇူးတင်ပါတယ်ဆရာဆရာစီမာတင်နမတက်ခင်တော့ကိုကကိုစာအုပ်ဖတ်တယ်လစ်လာတယ်ဒါပေမဲ့အသေးစိတ်တော့လစ်လာခွင့်မရှိဘူးဆရာရိစီမာစတင်နန်းတက်တော့အသေးစိတ်လစ်လာခွင့်ရှိတယ်ပြင်ဆရာဟောပြတဲ့တင်ခန်းစာတွေကအထောက်ကိုရမ်းပြုတ်တယ်ကျွန်တော်အရင်နှုန်းကမလစ်လာခဲ့ဘူးတဲ့အဲ့ Penny Stock တွေ Patron မှာ Dwayne Chin အဖြစ်အရင်နှီးနည်းနည်းလေးနဲ့အမြတ်များများ
ရနိုင်တယ်ကျွန်တော်ဒီနှစ်ပတ်အတွင်းမှာ2000ကနေ3000ဝန်းကျင်လောက်ကျွန်တော်အမြတ်ရသွားပါတယ်ကျေးဇူးပါပဲဆရာဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတဲ့ရည်ရနဲ့တလအတွင်းမှာ9000နဲ့900မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူတို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လည်းမရောက်ဘဲနဲ့တင်ကြတာလေအခုတော့အဲ့လိုမြတ်လေဆရာရည်စဲကျေးဇူးပဲဒီညရောလိုက်လေနိုင်ငံပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်လေနော်ဆရာစားချင်တဲ့ဆက်မလိုက်ဖို့မလို့နော်ဆရာကျွန်တော်ဆရာဗီဒီယိုတွေကိုတစ်နှစ်လောက်ရှိပြီကြည့်ကြတာကျွန်တော်လည်းဆော့နေရကြာပါပြီဆရာရေမနေ့ကမှ store membership ကို join ပြီးတော့ဆရာရေဒီနေ့ဆိုရင်ကျွန်တော်ဘဝမှာအများဆုံးရခဲ့တာပေါ့တရက်ထဲမှာပဲ3920ကျွန်တော်မြတ်ခဲ့ဆရာရေကျေးဇူးပါပဲဆရာရေနောက်ဆုံးလဲဆရာမမ store membership ကျွန်တော်အများကြီးဝင်မယ်เนาะဆရာเนาะဆရာကိုကျေးဇူးအများကြီးတင်တယ်ဆရာ